အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီနေ့ညရသည်မှာမထင်မပင်နဲ့ဒါအပြောင်းရွှေ့မှာစိတ်ဝင်စားစရာတကယ်ကိုစာချုပ်တက်တန်းကုန်ဆုံးမဲ့ကစားမတွေရှိတယ်သူဖြင့်2022ညရသည်ဆိုရင်ဥရောပထိန်းကန်ကလပ်တီရဲ့နာမည်ကြီးကစားမတွေတော်တော်များများစာချုပ်တက်တန်းကုန်တော့မယ်အဲ့ထဲမှာ Juventus ရဲ့တိုက်စစ်မှုပေါ်လူဒီဘာလာလည်းပါတယ်အသက်28နှစ်ရှိပြီး29နှစ်ထဲဝင်နေပြီးအကောင်းဆုံးအချိန်ရရှိထားပြီးဖြစ်ပေမဲ့ဒဏ်ရာပြဿနာတွေရရှိနေတာကြောင့် Juventus မှာအခုနောက်ပိုင်းရာသီမှာရုန်းကန်နေရပေမဲ့အရေးချင်းရှိတဲ့ပေါ်လူဒီဘာလာကိုလူချင်းတဲ့ကလပ်တွေအများကြီးရှိတယ်။စီးဒီမှာဆိုရင်အင်တာမီလန်အသင်းကလူချင်းနဲ့လာလီဂါထိပ်သီးကလပ်တွေအပါအဝင်တစ်ဖက်ကပါရစ်စင်ဂျာမိန်နဲ့ပရီးမီယာလီဂါမန်ချက်စတာစီးတီဆိုရင်ဂျူဗန်တက်စ်ရဲ့တိုက်စစ်မှုတွေအစတင်ကမ်းလှမ်းဖို့တွေလုပ်တယ်။သူဖြင့်မန်ချက်စတာစီးတီအသင်းကတောင်းရှိသူတွေကပြီးခဲ့တဲ့ရက်ပိုင်းတုန်းကပေါ်လိုဒီဘာလာကိုတနည်းလောက်ခပေါင်၁၀တန်းရှိတဲ့အချို့သဘောတူညီမှုစာချုပ်နဲ့စတင်ကမ်းလှမ်းခဲ့တယ်။အာဂျင်တီးနာတိုက်စစ်မှုကဂျူဗန်တက်စ်မှာဆက်နေခြင်းပေမဲ့ကလပ်အသင်းကသူတောင်းဆိုထားတဲ့လောက်ခလာစာကိုတူပေးလူချင်းမရှိတဲ့အတွက်တစ်ဖက်မှာလည်းဂျူဗန်တက်စ်ကလည်းလောက်ခလာစာများစွာကိုထမ်းပိုးထားရသလိုလာစာပြင်းတဲ့ကစားမတွေကိုရှင်းထုတ်နိုင်ခြင်းမရှိတဲ့အတွက်ဒီဘာလာကိုဒါလက်လွတ်ဆုံးရှုံးရဖွယ်ရှိတယ်ဒီဘာလာကလက်ရှိချိန်တိဂျူဗန်တက်စ်ကနောက်ထပ်တစ်ချိန်ကမ်းလှမ်းနိုင်မယ့်စာချုပ်ကြောင့်လက်ခံပွဲရှိတယ်ဆိုတဲ့အီတလီမီဒီယာတွေဖော်ပြထားပေမဲ့လေကစားမကိုယ်တိုင်ကဂျူဗန်တက်စ်အနေနဲ့သူလိုချင်တဲ့လာစာမျိုးကိုပေးဖို့အသင့်မရှိတော့ဘူးဆိုတဲ့အချက်ကြောင့် CDA ကလပ်ကနေထွက်ခွာတော့မယ်။ပါလာမိုမှာရှိစဉ်ကလေးကမန်ချက်စတာစီးတီးအသင်းကပေါ်လိုဒီဘာလာကိုစိတ်ဝင်စားခဲ့ဘူးတဲ့။ပရီးမီယာလိဂ်ဆိုရင်ထော့တနမ်ရဲ့တစ်ဖက်ကမန်ချက်စတာယူနိုက်တက်အသင်းတွေကထက်တဲ့ဝင်ဝင်စိတ်ဝင်စားခဲ့သလိုအာဆနယ်အသင်းကလည်းစောင့်ကြည့်ခဲ့ဘူးတဲ့။ဒါပေမဲ့လက်ရှိအနေအထားအရစာချုပ်ကုန်တော့မယ့်အာဂျင်တီးနားတိုက်စစ်မှုအတွက် CD ဘက်ကစပြီးတော့ခပ်တော်တော်နဲ့ချင်းကပ်လာတယ်။သူချင်းကလာတဲ့အချက်က CD အသင်းအနေနဲ့ပေါ်လိုဒီဘာလာအတွက်တနည်းလောက်ခပေါင်၁၀တန်း2029ခုနှစ်ဇွန်လအထိရှိမဲ့9နှစ်စာချုပ်ပါစပြီးတော့ကမ်းလှမ်းလိုက်တယ်။ပေါ်လိုဒီဘာလာကလက်ရှိဂျူဗန်တက်စ်မှာလောက်ခလာစားဟာတပတ်ကို38,000ပတ်ဝန်းကျင်လောက်ရရှိနေတဲ့အတွက်မန်ချက်စတာစီးတီးအနေနဲ့ဒီလိုလောက်ခလာစားမျိုးကိုပေးဖို့အသင့်ရှိသလိုတစ်ဖက်မှာလည်းကစားမတွေအနေနဲ့အလို့ပြောင်းရွှေ့ကြီးနဲ့ပြောင်းရွှေ့လာရင်လက်မှတ်ထိုးကြီးကိုလည်းဒါမန်ချက်စတာစီးတီးဘက်ကယူရို15တန်းလောက်ထိပေးဖို့စီစားထားတယ်လို့လည်းသတင်းတွေမှာဖော်ပြထားတယ်။ဆိုတော့လာကစတာဒေလိုစပေါ်ရဲ့အဆိုအရပေါ်လိုဒီဘာလာကိုလိုချင်တဲ့ကလပ်တွေထဲမှာစီးတီးကလပ်အပြင်ပရီးမီယာလိဂ်မန်ချက်စတာစီးတီးအပြင်လီဗာပူးအသင်းမှာပါဝင်နေတယ်။ဘာကြောင့်လဲဆိုတော့ဟိုတနေ့ကလီဗာပူးအသင်းကဒါဒီဘာလာရဲ့အေဂျင့်ကိုဆက်သွယ်ပြီးတော့စုံစမ်းစစ်ဆေးစုံစမ်းမေးမြန်းမှုတွေပြုလုပ်ခဲ့တယ်။ပြောချင်တာကပေါ်လိုဒီဘာလာရဲ့အခြေအနေဘယ်လိုရှိမလဲ။လီဗာပူးကိုရောလာခြင်းလားလီဗာပူးကရောဘလိုပုံစံမျိုးနဲ့ကမ်းလှမ်းနိုင်လဲဆိုတဲ့ရိုးရိုးသဘောတရားပုံစံရှိတဲ့မိကုံမျိုးတွေနဲ့မေးခဲ့တယ်။ဒါပေမဲ့ခတ်တာကလီဗာပူးအသင်းဘက်ကဇာမတယောက်ကိုစံချိန်တင်ပြောင်းရွှေ့ကြီးပဲဖြစ်ဖြစ်လောက်ခလာစာမြန်မာစွာပဲဖြစ်ဖြစ်ပေးဖို့ကလက်ရှိအသင်းပိုင်ရှင်တွေကတော်တော်ကိုစဉ်းစားနေတယ်။အထူးသဖြင့်ဗာဂျဗန်တိုက်ကိုခေါ်ပြီးတဲ့အချိန်အလက်ဆင်ဘက်ကအပါအဝင်ထိတ်တန့်ဆင်းရှိတဲ့ကစားမတွေကိုဝယ်ယူပြီးတဲ့နောက်ပိုင်းမှာလီဗာပူးဘက်ကကစားမတွေကိုထင်သလောက်မဝယ်တော့ပဲပုံမှန်ကြီးလောက်နေတာသူတို့ခေါ်ထားတယ်ဆိုတော့ဒီဘာလာရဲ့အပြောင်းအရွှေ့မှာမန်စီးတီးနဲ့လီဗာပူးတို့ head to head တွေ့ရဖို့ရှိလို့မန်ချက်စတာယူနိုက်တက်တို့ထော့တနမ်တို့ကလည်းစောင့်ကြည့်လျက်ရှိတယ်လာကစတာဒေလိုစပေါ့ရဲ့အဆိုအရစီးတီးကမ်းလှမ်းထားတဲ့ကမ်းလှမ်းမှုကိုလီဗာပူးက match ဖြစ်ဖို့ခတ်ပေမဲ့ကလော့ကသူတို့အသင်းကိုခေါ်ယူပေးဖို့တောင်းဆိုခဲ့တယ်အထူးဖြင့် Daily Express မှာဖော်ပြချက်သတင်းတစ်ပုဒ်အဆိုရင်ယာကင်ကလော့ကလီဗာပူးအသင်းတာဝန်ရှိသူအနေနဲ့ပေါ်လိုဒီဘာလာကိုခေါ်ယူဖို့သူ့ဘက်ကတိုက်တွန်းလိုက်တယ်အဓိကကတကယ်ကိုအရေးသွေးမြင့်ပြီးအာဂျင်တီးနားတိုက်စစ်မှုတယောက်ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့အခွင့်အရေးကိုလီဗာပူးအနေနဲ့လက်လွတ်မဆုံးရှုံးသင့်ကြောင်းသူ့ဘက်ကအကြံပြုလိုက်တာလည်းဖြစ်တယ်ပြဿနာကဘာလဲဆိုတော့ဒီဘာလာဟာပရီးမီယာလိဂ်မှာရောဆုဖြစ်မလားဆိုတဲ့အချက်ကသူ့ဘော်ကိုမေးခွန်းထုတ်စရာဖြစ်တယ် physical ဘိုင်းမှာအနည်းငယ်အားနည်းပေမဲ့အရေးသွေးဘိုင်းနဲ့ခြေစွမ်းဘိုင်းမှာဘာမှပြောစရာမရှိဘူးဒါပေမဲ့ဖက်ဂွာဒီယိုလာကသူ့တို့အသင်းမှာသူ့ရဲ့ system ထဲမှာဒီဘာလာဟာကောင်းကောင်းကစားနိုင်တယ်လို့သူ့ဘက်ကယူဆထားတဲ့အတွက် City ဘက်ကလက်ဦးမှုရပြီးတော့ချက်ချင်းကမ်းလှမ်းထားတယ်။လက်ရှိမှာ Paris Saint-Germain တို့ Real Madrid တို့ Barcelona တို့လိုအသင်းတွေကလည်းစောင့်ကြည့်နေတဲ့အစင်းထဲမှာပါပေမဲ့အင်တာမီလန်ကတော့အီတလီမှာတည်းရှိတဲ့အတွက်သူ့ကိုမန်စီးတီးနဲ့အပြိုင်ကမ်းလှမ်းမယ်ခတ်တာက Manchester City ပေးသလောက်ကိုမပေးနိုင်တဲ့အချက်ကလည်းအဓိကရေးပါတဲ့အချက်ဖြစ်တယ်ယူကဆက်ကတော့ follow ဒီဘာလာကိုလိုချင်တာတော့မှန်တယ်ဒါပေမဲ့သူတို့အနေနဲ့တကယ်လို့တမ်းမစင်ခဲ့ရပဲ Premier League မှာဆက်ရှိရင်ဖြင့်လူရသည်မှာဒီဘာလာကို City ပေးထားတဲ့နှစ်ဆလောက်ထိပိုပေးနိုင်လို့လောက်ခလာစာအပြင်ကစားမကိုလက်မှတ်ထိုးကြည့်အပါဝင်အခြားခံစား권နေ
အများကြီးနဲ့ကန့်လန့်ဖို့ရှိတယ်လို့ဆိုထားပါတယ်လက်ရှိမှာတော့ Manchester City ကတနစ်ကိုပေါင်၁၀သန်းအပြင်2029ထိရှိမဲ့စာချုပ်နဲ့ဇန်နဝါရီကာလမှာပဲအကျိုးသဘောတူမူကန့်လန့်ထားတယ်ကလော့ကလည်းအသင်းတောင်းရှိသူကိုတောင်းဆိုထားတယ်ဒီပါလာကိုလက်မလွတ်တင်ကြောင်းဒီပါလာလိုအရေးသွေးရှိတဲ့ကစားသမားတစ်ယောက်ကိုခေါ်ယူဖို့ကြိုးပမ်းတင်တယ်လို့တောင်းဆိုထားတဲ့အချိန်အန်တိုနီယိုကွန်တေကလည်းထော်တန်အတွက်တကြောပြန်ခေါ်ခြင်းနဲ့အထူးဖြင့်ထော်တန်ရဲ့အားကစားဒါရိုက်တာဟာအရင်ဆုံးကဂျူဗန်တက်စ်ရဲ့အားကစားဒါရိုက်တာဖြစ်တော့သူတို့ကိုယ်တိုင်ကလည်းဖော်လို့ဒီပါလာကိုလိုချင်တယ်။ဒါကြောင့်လဲဆိုပြီးခဲ့တဲ့ရက်ပိုင်းမှာပဲစပယ်ကလူးအီစ်ဒီယက်စ်ကိုပေါ်တိုကနေခေါ်ဖို့ယူရို55သန်းနဲ့ကမ်းလှမ်းမှုကိုပေါ်တိုအသင်းကပယ်ချလိုက်တယ်။သူတို့ကစားသမားကိုယူရိုတန်း80မှာရောင်းမယ်ဆိုတဲ့ဆုံးဖြတ်ချက်ကြောင့်ဒါစပယ်ဘက်ကလည်းဒီပါလာဘက်ကိုအများအလှည့်လာတဲ့အတွက်ဖော်လို့ဒီပါလာကိုပရီးမီးယားလိဂ်ကလပ်အသင်းတွေရဲ့အပြိုင်လူရဖို့ရှိတယ်ဆိုတော့ဖော်လိုဒီပါလာတယောက်ဂျူဗန်တက်စ်ကထွက်ခွာဖို့ဆုံးဖြတ်ခဲ့တဲ့အခါမှာအင်တာမီလန်အသင်းကိုရွေးမလားဂွာဒီယိုလာနဲ့မန်ချက်စတာစီးတီးကလောကလာစာမြင်မစွာနဲ့ကမ်းလှမ်းမှုကိုပဲရွေးမလားယာတီကုံမှာပဲစန်ချိန်တင်ကမ်းလှမ်းလာပွဲရှိတဲ့ညူကာဆယ်ရဲ့ကမ်းလှမ်းမှုအပါအဝင်လီဗာပူးကရောကမ်းလှမ်းလာနိုင်မဲ့အခြေအနေမျိုးကိုရောဒီပါလာကဆုံးဖြတ်ပွဲရှိတယ်ဆိုတော့ပြည်သက်တွေနေနဲ့ဒီပါလာကိုဘယ်တင်ပြောင်းမယ်လို့ထင်လဲမန်ချက်စတာယူနိုက်တက်လိုအသင်းမျိုးလဲလိုက်တင်သလိုဒါအထူးဖြင့်ယူနိုက်တက်ပါရိုနယ်ဒိုတို့ကဘာနီတို့လိုကစားသမားတွေအသက်ကြီးတဲ့အတွက်လိုက်တင်လို့အမှန်တမ်းပြောရင်ဒါအာဆင်နယ်ပြည်သက်တယောက်နေနဲ့သဘောတော့ကျတယ်ဒါပေမဲ့ပရီးမီးယားလိရဲ့ physical contact မှာတော့ကစားနိုင်ပါမလားဆိုတဲ့အချက်ဒါပေမဲ့တေချာတာတော့အရေးသွေးရှိတဲ့ကစားသမားတယောက်ဖြစ်တဲ့အတွက်ကြောင့်ထိတ်တန်းကလပ်တွေစတင်ကြိုးပမ်းနေတဲ့အချိန်မန်စီးတီးကတော့လက်ဦးမှုရပြီးစတင်ကမ်းလှမ်းထားပြီးဖြစ်ပါတယ်။ဒါပြီးသက်တည်နေတဲ့ဒီပါလာတယောက်ဘယ်သင်းကိုပြောင်းမယ်လို့ထင်လဲ။ကိုယ့်ရဲ့အမြင်လေးဒီနောက်တစ်ခုကဖော်လို့ဒီပါလာကိုယ်တိုင်ကရောပရီးမီးယားလိမှာတကယ်ရောကစားခြင်းလား။ဆိုတော့စီးရီးယားမှာပါလာမိုနဲ့အရန်ခြေစွမ်းပြခဲ့တဲ့အချိန်အာဆင်နယ်သင်းကအရန်လိုက်ခဲ့တယ်။အတော့အမှတ်မရရအာဆင်ဗန်ကာကပါလာမိုကမထွက်ခင်ကတည်းကသူ့ကိုရအောင်ခေါ်ခဲ့တဲ့အချိန်မှာဂျူဗန်တက်စ်ကလက်ဦးမှုရပြီးတော့သူ့ကိုခေါ်သွားတယ်။တကယ်တော့ဂျူဗန်တက်စ်မှာသူကဆက်နေခြင်းတယ်။ပြဿနာကဘာလဲဆိုတော့သူ့ရဲ့စာချုပ်ကကိုဘေးမဖြစ်ခင်တည်းကဂျူဗန်တက်စ်နဲ့သူတက်တန်းတိုးဖို့အချိန်ချင်းကြိုးပမ်းနေ။ဒါအဲ့အချိန်မှာဂျူဗန်တက်စ်ကလည်းကိုဘေးပြဿနာကြောင့်စီးရီးယားကဝင်ငွေတွေရော့ကျသူတို့ကိုယ်တိုင်ကပြီးရတဲ့ရာသီမှာအောင်မြင်မှုမရတဲ့အတွက်အချင်းကြီးရဲ့ကဝင်ဝင်ရော့လာတဲ့အခါမှာကစားမောက်ကိုတက်တန်းတိုးဖို့ဆောင်ရင်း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 နဲ့နောက်ပိုင်းမှာဒလေးဖြစ်လာရင်ကတကယ်တမ်းရာသီကုန်6လပဲကျန်တော့တဲ့အချိန်မှာတက်တန်းတိုးဖို့အရန်ခတ်သွားတဲ့အတွက်နောက်ဒီပါလာကိုယ်တိုင်ကတောင်းဆိုထားတဲ့လောက်ကလာစာကိုလည်းသူတို့ဘက်ကထပ်မပေးချင်တော့တဲ့အတွက်သူတို့ဘက်ကအခုလိုမျိုးအလုံးနဲ့ဆုံးရှုံးခွင့်ပြုဖို့ဖြစ်သွားတာလည်းဖြစ်တယ်ဆိုတော့ follow ဒီပါလာဘယ်ကိုပြောင်းမလဲဆက်ပြီးဆောင်ကြည့်ရမလဲManchester City လား Liverpool လား Spurs လားဒါမှမဟုတ်ရှင်ဒါထပ်ပြီးတော့ဖြစ်လာနိုင်ပွဲရှိတဲ့ Newcastle Arsenal နဲ့ Manchester United ပဲလားဒါမှမဟုတ် City Club Inter Milan ကိုပဲပြောင်းမလားနောက်ဆုံး Juventus နဲ့စိတ်ပြောင်းပြီးစာချုပ်ချုပ်သွားမလားစောင့်ကြည့်ရမှာဖြစ်တဲ့ဒီပါလာလူပွဲမှာဘယ်တင်ရရှိသွားနိုင်လဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမည်